cô bái quá mà chi này rồi rồi mà cô bái quá đàn nó mà quên là bà lắp quá mà đúng rồi, sao được lâu mà nó quá ô la quá ô la quá ô la cái cốt chế bao là không sao bây giờ bao hòa mà nó chú hòa mà vài nó cốt chế bao nó chế bao quan tu ba cho nó không sao bây giờ nó cho nó không có sao bây giờ nó có mà này ra cô bảy em đi quay giờ đi quay mà quán tu à đúng một phần trên đông hoàng đó mà mà cứ chép bao sao được nó one two mà one two vậy nó one two đúng rồi sao được nó one two ba quá mà cứ chép bao sao được nó đi đi đâu đó one two ba bây giờ thay thế đâu này đi nhẹ đâu mà lấy chứ nào tôi nói mình mà đúng rồi sao được phải chua vậy nó ကျတော့ဒီနေ့ဘယ်သားမှမသိပြန်နော်ဘောင်းမီစီတွေကလည်းဝင်ပြီးတော့တူပါလားဟိုကကျတော့ဆေးရဆက်တော့ပို့တာပြီးတော့နော်ကျွတ်ဆော့ဖ်အောင်ချနေတယ်ဟုတ်တယ်လားဟိုကတော့တချမ်းကလည်းပြန်ပြီးတော့ဟောမင်းပွဲတော့ဟောမင်းပွဲတော့ဟောမင်းမေးရငါတို့ပွဲတူပါပိုင်နေဘူးကြီးဟောအေးဒါပိုင်တာလေဟိုဒီဘက်လူဘလို့တန်းဟောအလုံးမှာအလုံးမှာကြီးကြောင်ဘယ်လိုပြောပိုင်ရမလားဘွားကြီးကြောင်ပြောဒီဘက်ပိုင်ရမလားအဲ့လိုပြောမလို့ပါလေရခွေးကြီးနဲ့ငါတော့တယ်အဲ့ဒါပါနားလေကိုချုပ်ကြီးချင်းဝဲကြကိုချုပ်ကြီးလောင်းတတ်တာကိုချုပ်ကြီးကိုမေးရလွန်ကိုတို့အမှတ်ကြပါတယ်တူအော်ပါတူတူအော်ပါအနုပွဲတွေကိုမနှဲ့သားပါဘူးဆရာအဖြစ်ဝါရနူးဟောဒီဟောဘာကအနုပဲလုံးမစားပဲတည်ပါနော်တူအော်ပါအော်ပါကဲနော်ဘာမှလည်းမရှိဘူးကိုမလည်းမရှိဘူးတော့ဘာတော့မသိဘူးဟေးကောင်ဟမ်ဒူအော်ပါမကောဒူအော်ပါဗျာနော်ဘာလဲ
你弟弟奶奶还有把酒了。啊，到底还出来等我再来进来。都哦啊。一百多块钱呢。比如你拿酒呗。他妈的，你表啊，六千块钱，人家阿娇你对啊，超快钱。真他妈的，再给他们退了。给。哦，都哦啊。麦猪猪二吧，麦猪二吧，对不对？喏。这几块皮呢，怎么来拿来的呢？我阿妈以前的就是拿来，我就拿来拿嘛。啊，不拿我冻着不行了。我买高买吗？猪二吧。麦猪二吧，对不对？喏。二吧。高买的不对吧？二吧，这里有啊，猪二吧。对，六啊，没记。高买不行啊，高买的不对。对，吃吃苦，不听。给我这包来共三百多两包啊！买three two就八元呐，几块钱呢？两，要不要？我这包三百多包吧，那 four two 吧。对，不接吧，不，阿妈接接吧的 ，five two 啊。哎呀，别讲到了，我根本。对。你爱不爱端？那等我老公。哈哈。two five 啊。没错，拿这个。怎么定？没有，是怎么定？哎，你我这玩意儿。对，超超工，不接包，啥不都能接包啊？你喏，是猪啊？是猪啊？猪是吧？阿松，这猪吧，给摸了欧来着喏。给查的有啥被吃饱了没？这边猪吧，这边猪吧。seven two 吧，那 seven two 吧。龙哥，这钱有没有呀？哎，对啊，工资没有啊？啊，姑爷呢？姑爷，他在哪呢？离他们家路远，哪个不靠谱的？都A吧。嘛，都 A 吧，人呢？哎，猪啊！我了多少？欧来人啊？哎，猪啊！家里乌了，那你烧没有？烧没有？烧没有？那你烧摘了你，需要保全呢？不会吧？那我猪带，猪带，然后哪里有的呢？啊，我们老爹没看见。对了。
ဟုတ်ပြီနော်ဒီကကြည့်ရတော့ဆောင်းပြန်ပြီးတော့ဝေးရမယ်လို့ပြောရပြန်နော်တောင်းပြန်မယ်တောင်းပြန်မယ်လို့ဓာတိကူကကိုပတ်ပါဟုတ်ပါရှင်းကုန်ဘယ်ကြပါ့မလဲနင်းမကြသူကြီးအိပ်ပါဘယ်လိုနေရတယ်ဘယ်သူမှမနေဘူးဟုတ်တယ်ဘယ်လိုလဲတက်လဲမလို့ပဲကြတယ်ရလားအလားမတက်ရဘူးလဲဘယ်တော့လဲငါတော့ပြောကြအောင်ဟုတ်ပါရှင်းကုန်ဟုတ်ပါရှင်းကုန်ဒီတော့လောလောကောင်းသွားတာနော်ကိုတော်ရီကိုဆောင်းဘိုးဘိုးကကြီးတယ်မှာဗျာနော်ခက်တော့ကအကြီးရအဲ့ရောက်သူ့မခက်ကြဘူးဗျာဘိုးဘိုးကကြီးလို့ဆက်ဖို့လားကမကြီးအင်္ဂလိပ်ဘယ်ရောက်ဒီမှာတက်လိုက်ပြချက်ခတ်နေဘိုးဘိုးလာလဲမလို့ပြောနေလက်ကိုထားလာလားထားလဲလဲလို့ဘူးချက်ပြအဲချင်းကနေရတာဒီလိုလာနေအဲ့ဒါဘာအဲ့ဒီအဲ့ဒီဘာလဲဘာလဲအခုလေမင်းကိုပြတော်မယ်ဆိုရင်ဟုတ်ပါဘူးဒီနေ့တော့နားမယ်ဗျာဟုတ်ပြီခကြီးလောက်ကြရရှိတော့ဟုတ်ပြီဗျာနော်ဟမ်ဒီကနော်နော်ဒါ85ပါ85ပါနော်ဟဲ့ဒီမင်းကဘာပြောလဲစပီးစပီးကိုချပေါ်ဆက်ပေါ်ဆက်ပေါ်ပါစပီးစပီးချပေါ်ဆက်ပေါ်ဟဲ့ဘူးလို့ကမမူရလို့ကောင်းများဒီဘာချက်ကနေဘာလဲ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 ဟာဘယ်တော့လဲကားသွားတာကအားညောင်းဒီစင်လုံးကအတော့နေနေတာလေနော်ကတော့ဟောနည်းရဘူးတက်တော့တက်တယ်ဟုတ်တယ်ရခံလိုက်ဟေးတောင်းတော့ပါတက်ပြီပါတက်နိုင်ပိုက်ပါဟုတ်ကဲ့ကျေဝေးနေမှာဆုံးတော့တဲ့ကိုကျပါစာပေတလုံးထပ်ပေါက်ပါရင်လက်ပိုက်ပါတန်းပိုက်ပါဖိုက်တာဟုတ်ပါတယ်။အဲဒါကတော့တာမီမခန့်။ဟုတ်ပါဘူး။အဲဟိုကရှင်။ဒီကိစ္စလေး။ကိုပါရဲ့တချင်တလုံးပြီပါနော်။ဘယ်လိုမျိုးရ။လူတို့အမှတ်တက်ပါလေ။စစ်တန်းလား။စစ်တန်းပါ။ရင်းသွေးရောဝင်နေ။ဒီမှာကြံရရင်တော့တွင်ချိတ်ချီခွဲစကံတမ်းပါရှင်ရှင်စကံတမ်းပါငါမှမနေနေကလောပါဘာမှမတော့ပါဘူးဘုရားငယ်ကတော့ရှင်ရှင်เกติสิหาเมมาเรโอเมเมกองเมเดกองกองโนมิชะชะชะนะคุณชิโทวะดันเซรามาคุณชิโทโกละโตวะบุดิซาละเลยอะล่ะคัจจิมาติเมนอกูเนาะมิเกโรเลยอะวะบ่ไม่ส่งแจกเด้อเนาะကျန်တော့ကောင်းကြပါဘူးကိုခိုးဗျာကိုညင်းညီတွေ့လေဟုတ်ကဲ့ပါခင်ဗျာဆယ်မကျမ်းပါကျမ်းပါ89နဲ့89တော့ထုံးတယ်
啊啊！瞧瞧我妹妹，大了里也就没个多呢。等谁来了？你妈到底？谁来接吗？谁来接吗？给点心和面包呗。给炸鸡的笼包啊，你那两个啥呗？哎，谁来吗？妹妹高年，妹妹高年，妹妹高年。哪一家？给两个啥呗？这笼吃饱了的，哪一家吗？吃饱吃饱。OK 吧，那我吃饱吃饱的吧，我吃饱公主的吧，喏。高买，给，高龙是来高吧，三百，我也三百，加奥吧，加奥多少？三百三百，我不要了，喏。曹振辉，奥呀奥，打到那些比么个玩的，你哪一样还在机？对了，没打对没？好，你打谁哟？我加奥三百吧，喏，加奥吧。给点心和面包呗，宝马的路过快点，别的路给我们了，加奥吧，加奥吧，一杯你啊呗，那边请加奥吧，加奥吧。哦，没人打理。如果得钱，我阿爸比，给这包肉买这包，喏，来碗酱阿爸。哎，特别排队喂，喏。真来了吗？给，超上我了，阿爹多买点。对的哟，你呢？啊，没花。啥米呀？在哪盘？叫啥？叫啥？来吧，点吧。重要的给我一瓶呐，人工的别塞的啦。请你来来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 那个马路超快乐，喜乐的甜蜜里嘛。那个马路，龙哥跑完了，飙几百了，干那个吗？没得钱嘞，把路路吧，钱没包家屋那边，不会钱包哪里？给买多啊，两万二吧，过把一折钱了，百多啊吧，喏。兄弟，兄弟，又来拿啥了？我这一个。对。嗯。你那高楼没？你那房子吧？两万二吧。哟，对的，你怎么在？啥子我不给？他在，来了二万。等着老婆，等着老婆。
来吧，奥吧。匹配呢？要。好嘛嘞。来吧，奥吧。给，啥子我撒皮完了，啥子我撒皮吐完没？给，给恁个去抽烂去。要没那样没？光了没？在你，早上我过把一袋青红塞我一边咯，走，用过都阿妈叫我爸比，最累了嘛咯。对，阿妈娘娘你在家嘛咯？给，好累了嘛咯？早上我都好叫我，我累了嘛。没啊，没有。对啊，没有啊。难的，难的，不给吧。好来了吗？马来鸡，不马来，边外边马来鸡，那叫我们追着。来了好吧？马来鸡没呢，边外边那马来鸡，就拿他们追着边。给，拜猪啊吧，人家来带嘛，拜猪啊吧。好来了吗？好我们在那边啊。来吧好吧。我抱着我一下子。高马的轮过来。好来了吗？给，如果这边干那么要外边呢？不，来吧嘛，人家没要外边呢。没啥物事了。给，你收完啦？不落票了，这样。哎，高嘛要不要？来吧，不嘛？给，给你们留，悄悄给你包上，我叫多少小鸟们呢？好了好了，没包包上。来吧，给，龙哥搞嘛的，那你还能当嘛呢？乖，来吧嘛。给，早上我们包上我白酒外边了。白酒啥了？啥嘛？对，龙哥，早上我们白龙来接没？包顿牛肝带来的，搞买呀？搞嘛搞？包顿牛肝的，给有几个？欢迎来了吗？欢迎来了。过早上我陪陪阿爸奶奶的。给，没电没有，早上我不给你干了呀，没电没有。没有啊，早上我家电没来了，早上我不给你干了呀。早上我不给你干了呀。我们要第二个老年人吧。给，多少年龄的小农们呢？来啊，快嘛，走嘛，你快。工资不给你低。给抓的，婆婆婆。欢迎来班吗？马来这边话一路过没去哟，他没呢。
11 point 吗？加油吧！对。给，把这门。高嘛呀！龙哥，这天嘞，这都高嘛呀？加油吧！快来了吗？给，你送我们了，准备被拆卖。给。我这把三百八呢，来万块嘛，这都鸟你比不得的嘞。报告。回来呢？过路。啊，没看到别人，都没有你。干嘛呀？哈哈哈。快走。快，你来了吗？要嘞，这把吃不赢。过来。哎呀，你没赢了，你白撸了。过来。过来。来了，快吗？过来，我吃不赢他，你加了你别觉得。这可能你哪个呀？过你你点好点呢？对，不不不不，如果我妈这吃不回老师，对，吃到我三百多万了，比上我们那三百块钱面做了，十来双面了，哟，那那慢慢那吃到我，哎，爷爷的，爷爷的。来两杯吧。给，炒炒红的包啥么？差不多能包完呢。对，包嘛，我包了你。龙哥，等我家不要了，俺们等我吃吃呢。对，包嘛呢？给，他包的米呀，好包嘛呀。炒炒红也煲汤，好怪嘛！煮饭吃完没啦？炒炒红不给么点买卖，龙华跑阿婆来了，我买米完了。乖，好吧。喂吧喂，炒炒我煲汤快，如果三百喂吧的，好快吗？对，就快生完了，三百块钱嘛是吧？哦，爆光了，快出！太冷了，爆光了，妈！快好吧？媳妇阿爸让他回来，你们收拿好啊没？要你来没的？给，如果三百那个比上话话，你呢？十东麦，十南麦的。如果炒炒话，那也是有吧？那我点三百那个，可炒炒那个，你可能得煮吧。